ကြည့်ရရင်လည်းမြန်မာဆိုးရလို့ဒီညီညာရေးဆွေးနွေးပုံပေါ့နော်တရုတ်ဆိုးရမချိနေတဲ့အတွက်ဒီပထမဦးမှာပြုလုပ်မဲ့ညီညာရေးဆွေးနွေးပွဲရာဒီပြည့်ပြည့်သွားခဲ့ရတယ်လို့သိရတယ်အဲဒီပုံမှာဆရာဦးကျော်ဝင်းအနေနဲ့ဘယ်လိုသုံးသပ်မိလဲကျွန်တော်တို့ကရတဲ့တဲ့နေရာလဲအကန့်အသတ်ဖြစ်တယ်ပေါ့နော်တဲ့နေရာတစ်ခုနဲ့တစ်ခုလို့ဗိုက်ရှယ်မတူဘူးအဲဒီစောစောကပြောသလိုတရုတ်ဆိုးရ
ပြောင်းလို့ရလိမ့်မယ်ပေါ့အလားတူပဲအရှိအဥစုပေါ်လစီမပြောင်းသေးရွေးလဲကွန်မြူနတီလက်နက်ကိုင်းနေနဲ့ညီညာရေးရဖို့မလိုရဘူးပေါ့သူပြောတာတော့စစ်အေးခက်ပေါ့အခုကတော့စစ်အေးတော့ပြီးသွားပြီပေါ့ဒါတို့တော့ဂရိတ်ပါဝါရှင်ပြိုင်မှုတွေတော့ရှိတော့ရှိနေပြီမဲ့ထင်တယ်အဲ့ဒီတော့နိုင်ငံတကာဆက်ဆံရေးမှာပြောပါလို့တဲ့အပြောင်းလဲတော့သိမရှိသေးဒါကြောင့်ဒီနေ့အချိန်မှာလဲဥပဒေပြောတဲ့သဘောမ
ဒီနေ့ဆက်ဆံရေးနည်းနည်းအဖို့တက်လေးတွေဖြစ်လာတဲ့အချိန်မှာကျန်ရေးနဲ့ပြဿနာနည်းနည်းရှိလာတာပေါ့အခုလက်ဘရောင်းကိစ္စဆိုရင်လက်ဘရောင်းကိစ္စတန်ရှင်းနေများနေတော့ကျန်ရေးနဲ့အကြီးအကျယ်ဖြစ်ကြတာဆိုတော့ကျွန်တော်တမန်တိုက်ဆိုင်မှုလို့ထင်တယ်လက်ဘရောင်းအစီရင်ခံလာထွက်မလာခင်လောက်မှာပဲညီငယ်အခြေအနေပြန်ကောင်းလာပြီဆိုတော့ဘဝမှာပြန်တွေ့ဖြစ်တယ်အခုနောက်ပိုင်းဘယ်လိုဖြစ
ဒီလိုညဉ့်ညဉ့်တိဆောက်ရေးမှာအထက်လက်ရောက်တော့တရားမှုရှိနေမှာဖြစ်ပါတယ်။ဒီမှာဥပဒေစိတ်ဆိုရတလာမြောက်ပါဒီပြည်ပြောင်းလဲရေးတွေဟိုဒီထင်တာမြင်တာရှိတဲ့ပြောင်းလဲမှုတွေလောဆောင်နိုင်ကြတာလည်းတွေ့ရတယ်။ဒီမြန်မာဒီမိုကရေစီပြောင်းလဲရဖို့ဒီတရုတ်ဆိုရဖို့ဒီကဲနောက်ဆက်အဟန့်သားတွေဖြစ်နိုင်မှာသူစံနေတဲ့ထင်ပါတယ်။တခုတော့ရှိတယ်ဗျအရင်ကျွန်တော်တို့နိုင်ငံမှာအပြော
ည်တယ်လို့ပြောရတယ်အခုဗမာပြည်မှာအပြောင်းလဲတွေဖြစ်လာတယ်ဆိုတော့အလေထားတော့တိတ်မတူတော့ဘူးပေါ့ဒါတစ်ချက်ပေါ့နောက်တစ်ချက်ကမေဂန်ပြည်တော်စုနဲ့ဆက်ဆံရေးပြန်ကောင်းလာတာအပေါ်မှာတရုတ်ဘက်ကအစိုးရမကင်ဖြစ်ကောင်းလဲဖြစ်နေတယ်ဒါကလည်းဖြစ်တတ်တဲ့သဘာဝပါဘောင်းဆိုတော့အမေရိကန်ရဲ့ policy ကလည်းတိတိတလာယူရလာတာရှိတယ်အကျဉ်းပြန်ပြောရင်ပေါ့ဗျာစစ်အေးခက်ကအမေရိကန်ရဲ့အဓိကသူတို့စဉ်းစားရတဲ့နော်ဆက်ကျင်ပဲအင်အားဆိုတာ common network ပါအဲ့တော့သူ့ရဲ့နိုင်ငံတကာ focus ကလည်းဥရောပအလယ်ပိုင်းပေါ့နောက်စစ်အေးလုံခစ်ကြတော့အကျဉ်းဖက်ဝါးလိုက်ဖြစ်လာတော့သူ focus ကအရှေ့အလယ်ပိုင်းဖြစ်လာတယ်အခုနောက်ပိုင်းမှာအကျဉ်းဖက်ဝါးတာကလည်းတလောက်အန္တရာယ်ရှိတဲ့အရင်ကတော့အန္တရာယ်ပေးနိုင်တဲ့အနေထားရောက်နေတာဒီအချိန်မှာတရုတ်ပြည်အင်အားကြီးလာတာလည်းသူ့အတွက်စဉ်းစားရတယ်။အဒီအချိန်မှာသူကတရုတ်ပြည် focus ဆိုတော့သူ့ရဲ့နိုင်ငံရေး policy focus ဆိုတော့ကျွန်တော်တို့ပဲအားရှက်ပဲတိတိကျကျပြောရတော့တရုတ်ပြည်ပတ်ပတ်လည်းမှာမဟာမိတ်တည်ဆောက်ရေးဖြစ်လာနိုင်တယ်ပေါ့နော်ဒီလိုသုံးသပ်ကြတာလည်းရှိတယ်။အဲ့ဒီအပေါ်မှာတရုတ်အစိုးရဘက်ကလည်းစိုးရိမ်မကင်ဖြစ်တာမျိုးဖြစ်ချင်းပြမှာပုံမှန်လေးနဲ့ပြောရတော့ဗျာကျွန်တော်တို့နိုင်ငံအတေတာအမေရိကအတွက်လည်းတရုတ်ပြည်ကိုချိန်ဝင်ရှာမျှရေးမှာအရေးကြီးတဲ့အနေထားရောက်လာတယ်။တရုတ်ပြည်အတွက်ကြတော့လေအမေရိကန်နဲ့တိတ်နီးပေါ်မှာသူ့ရဲ့စီးပွားရေးနိုင်ငံရေးအကျိုးစီးပွားနဲ့အတွက်ကြတော့စဉ်းစားကြတယ်ဖြစ်ကောင်းကြလာမယ်ဆိုတော့တကယ်ဒီနေ့အင်အားကြီးနိုင်ငံနှစ်ခုလုံးအတွက်နည်းနည်းအရေးကြီးတဲ့အနေထားရောက်လာတယ်ထင်တယ်။အဲ့တော့ဒါတော့ဖြစ်နိုင်တယ်ပေါ့။မိုင်မောင်းမြောက်များသောဆီလျားတဲ့ပေါ့လေဒီကြောက်ဖြူကနေကိုပဲအထိဆက်တွေ့ထားတဲ့ဒီဂျေနန်ဖိုက်လိုက်တွေတောင်းဝဲဖိုက်လိုက်တွေဟိုဒီ
အဲ့ဒီကိစ္စတော့နှစ်ဖက်ပြောရမယ်ထင်တယ်ပထမတရုတ်ဘက်ကတရုတ်ပြည်မှာပြဿနာနှစ်ခုရှိတယ်ဗျတရုတ်ပြည်ရဲ့ရေရှည်စီးပွားရေးဖွံ့ဖြိုးတိုးတက်မှုတစ်ခုကတော့သူ့မှာကတမောဒီယာတဆင်းနဲ့မျက်နှာမူတာအမေရိကန်လိုတမောဒီယာနဲ့ဆင်းမျက်နှာမူနေတာမဟုတ်ဒါကြောင့်လည်းသူကကန်ယူတန်းဒေတာတွေဖွံ့ဖြိုးဝင်မယ်ကွန်မန်ဒေတာနောက်ကြအဲ့ဒါတွေဖွံ့ဖြိုးဖို့ဆိုသူ့မှာဒုတိ
Now, today I check out. The yoga is way more than expo oriented. Hello, to a diga pogon, European American sequel pogon. Every pogon and your aloha. The divan of Twibian Jory with your name, aloha, Pacific Chapel. Now, do you see way to the world a bigger set near to a man? The nickel, Piamia, tempers and winching she does. They mean of tuning her conjan and longs on the long long door. A sheer lebanger. Longs are bought. No, Janet, to know she don't ascending any conjan, ten don't I see. The Tongo Lange only, do you see way artery de Lubion and the daddy alone at the sea big child? Did he jab your lotion of Malaga child? Out of Malaga, you let a gin legend at Chingona, we go. Oh, Sula, the Pacific did I eat a coolo? See a choker, make a jet up chip. Out of a need at a coolo, not your lotion, the yoga. A mega and nine bear on the young. Pacific Landon, the Alamo, and make a chimney paper yard. Paila, and you see why a chimney to soda, not to the Aja. And in the John Brad to a Pacific, a jack at 12 power, to the other Modia, Shabu, General Sina, and our palace of three, she managed to the other Modia, any other Modia. And he would, there will be a lamp when I'm with a solo of your pilot. And a chola, I'm saying, deep by Langa, the yoga, the EG and Mahavi, I to cool him, shall I? Eddie Alma, do that with the lunette shopping and the team. Good old Peter with a size, I'm going to have a general appeal when I had a dress, Jesus Demar.